အားလုံးပဲမင်္ဂလာပါဒီနေ့တင်ဆက်မယ့်အကြောင်းအရာကတော့ဒီစက်တင်ဘာလ16ရက်နေ့မှာသတင်းမီဒီယာတွေမှာထင်ပေါ်ကျော်ကြားတဲ့အကြောင်းအရာတွေကိုကျွန်တော်ကောက်နှောက်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တင်ဆက်ရမယ့်အကြောင်းအရာကတော့ AAS ဒုဦးစီးချုပ်ဒေါက်တာညွန်ထွန်းအောင်ကပြောလိုက်တယ်သူရဲ့လူငယ်တွေနော်ညီကောင်မောင်နှမတွေကနော်ညီငယ်ညီမနေငယ်တွေကိုတတိပေးလိုက်တယ်အဆုံးဖြတ်နဲ့အဆုံးသတ်တိုက်ပွဲစတဲ့အချိန်ရောက်ပြီဆိုပြီးတော့ပြောလိုက်တဲ့သတင်းကတော်တော်ကိုဟိုလင်းတကျော်ဖြစ်သွားတယ်เนาะသတင်းမီဒီယာတွေမှာအော်အဲ့ဒီသတင်းကအဲ့လိုမျိုးဖြစ်တဲ့အခါကျတော့ဘာဖြစ်လို့ဒီသတင်းကိုဟိုဟာဖြစ်လာလဲဆိုလို့ရှိရင်အရင်ဟောမှာအဲ့ဒီစီအိုစီချုပ်ဘုတ်ချုပ်ထွန်းမြတ်နိုင်ကသတင်းမီဒီယာတစ်ခုကိုရက်ခံလို့ပြောလိုက်တယ်အေအေရဲ့အင်အားကြီးမပေါ်ဟာဆိုလို့ရှိရင်အချင်းတို့အတိုးတက်မှာအဲ့လိုမျိုးဖြစ်လာမှာမဟုတ်ဘူးဆိုပြီးတော့သူမလို့ပြောမလဲထင်မိတယ်အဲ့ဒီအချိန်မှာပဲเนาะလူတွေอ่ะဆိုလို့ရှင်လုံးဝမစဲဝင်လာတယ်เนาะအဆက်မပြတ်လူတွေอ่ะဝင်လာတယ်ဝင်လာတဲ့ခါကျတော့အဲ့ဒီစေဦးကြီးချုပ်อ่ะဘာပြောလဲဆိုလို့ရှင်โอเคတော်ပြီဘာပြောဆိုတော့ငါတို့อ่ะဆိုလို့ရှင်အဲ့ဒီမှာမြို့ထက်မှာတိုက်ပွဲတွေဆင်းတဲ့အခါမှာပုံဖို့ရှောင်းဖို့ရေတစ်ခွက်ဖြစ်ဖြစ်ထမင်းတစ်လုံးပဲဖြစ်ဖြစ်အဲ့ဒီအိမ်မှာပုံရှောင်းခွင်းကိုပဲဖြစ်ဖြစ်အဲ့ဒီတောင်းဝန်ကိုလုပ်ဖို့အတွက်လူတွေလူတွေဒီမှာအားလုံးလာလို့မရဘူးဒီမှာတော့လုံလောက်ပြီဆိုပြီးတော့အဲ့လိုမျိုးပြောလိုက်တယ်ဒုတိယစေအိုကြီးချုပ်ပြောလိုက်တဲ့စကားကအတ္တရနဲ့ဆင့်သက်လာတာဖြစ်တယ်အချိန်တန်ပြီဆိုတာအဲ့ဒါပဲအဲ့ဒီလူငယ်တွေကဘာပြောလဲဆိုလို့ချက်အဲ့ဒါဆိုရင်ကျွန်တော်တို့ကိုအဆုံးဖြတ်နဲ့အဆုံးသက်တိုက်ပွဲရောက်လို့ရှိရင်တတိပေးပါလို့ပြောလိုက်တဲ့စကားတွေကြောင့်ဒီစကားကအတ္တရနဲ့ဆက်ပြီးတော့လာတာဖြစ်တယ်ဆိုတော့အဲ့ဒါအခုကဆိုလို့ရှိရင်ဒေါက်တာညွန်ထွန်းအောင်ကနော်ဒုတိယစေဦးစီချုပ်ကနေပြီးတော့ပြောလိုက်ပြီနော်16ရက်နေ့ကစက်တင်ဘာလ16ရက်နေ့ကတဆက်တင်မှာပဲ18ရက်နေ့ကျတော့ဗာတယ်လို့လို့ဆိုလို့ရှိရင်ဟောမှာမြောက်ပိုက်မှာသွားပြီးတော့သူ့ရဲ့မဟာမိတ်တွေရှိတယ်နော်မဟာမိတ်တွေနဲ့သွားပြီးတော့အစည်းအဝေးသွားလုပ်တယ်နော်အစည်းအဝေးသွားလုပ်တယ်အဲ့ဒီမှာဆိုလို့ရှိရင်ဗာတယ်ပါလို့ဆိုလို့ရှိရင် MNDAA တို့နော်နောက်တစ်ခုက NDAA တို့ SSPP တို့ SSAA တို့အနော် UWSA တို့နောက်တော့ KIA တို့အဲ့ဒီမှာသူတို့မဟာမိတ်တွေရှိတယ်သူ alliance တွေရှိတယ်အဲ့ဒီဟာတွေနဲ့ thought process တွေလိုက်တယ်အဲ့ဒီဟာလည်းတော်တော်ထူးခြားတယ်เนาะအဲ့ဒီထူးခြားတယ်ဆိုတော့ဒီနေ့เนาะတင်းစာရွှေလင်းပွဲမှာဘာပြောလဲဆိုလို့ရှိရင်တရားစစ်အုပ်စုချုပ်ဒေါက်တာညွန်ထွန်းအောင်ကဘာပြောလဲဆိုလို့ရှိရင်ဒီဝနဲ့ဒီမြောက်ပိတ်မဟာမိတ်တွေနဲ့ဆွေးနွေးတဲ့ဟာကရာလည်ကောင်းတွေရတယ်တဲ့ရလေကောင်းတွေဆိုတာဘာတွေရှိမလဲအဲ့ဒါကိုပြင်ချစ်တဲ့အခါကျတော့အဲ့လိုမျိုးအစည်းအဝေးပြည်တာနဲ့ဒီဖက်မှာဆိုလို့ရှိရင် SSPP နဲ့နော်စစ်တပ်နဲ့စပ်ပြီးတော့တိုက်ပြီး SSPP နဲ့စစ်တပ်နဲ့ဟာတခါမှမတိုက်ဘူးနော်မတိုက်တော့ဘူးနော်ဒီစစ်တပ်ဟိုဘောစစ်အနာတိမ်မဲနောက်ပိုင်းမှာ SSPP နဲ့ဘယ်တော့မှမတိုက်တော့ဘူးဆိုတော့အဲ့ဒီအစည်းအဝေးပြည်တာနဲ့စပ်ပြီးတော့တိုက်တယ်နော်3ယောက်ဖြေတယ်5ယောက်တန်ရာရတယ်ဒါထူးခြားမှုတွေပဲအေဒုတိယစစ်အုပ်စုချုပ်ကပါပြောလို့ဆိုလို့ရှိရင်ရလက်ကောင်းနဲ့ရတယ်ဆိုတာဒါပဲရလက်ကောင်းနဲ့ရတယ်ဆိုတာဘာဖြစ်ဆိုတော့သူကဒီအစည်းအဝေးမတိုင်ခင်ဘာပြောလဲဆိုလို့ရှိရင်အဆုံးဖြတ်နဲ့အဆုံးသတ်တိုက်ပွဲရဆိုလို့ရှိရင်ရောက်ပြီလို့သူပြောတယ်။ဒါအဲ့ဒါရဲ့ဆက်တွဲရဆိုလို့ရှိရင်သူကဘာပြောလဲဆိုလို့ရှိရင်အောင်မြင်မှုတွေရတယ်။ဆိုတော့အေအေကတိုက်ပွဲဆင်နေတာလေတိုက်ပွဲဆင်နေတဲ့ခါကျတော့ရလက်ကောင်းတွေရတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့စဉ်းစားလို့ရတယ်။သူရဲ့နောက်ခံမှာဘာသူရှိလဲဆိုလို့ရှိရင်ကျွန်တော် KIA တို့ဝါတို့ဒီမှာ SSPP တို့ MNDAA တို့နော် NDAA တို့နော်အဲ့လိုမျိုးအဖွဲ့စည်းတွေဟာခခိုင်မာမာသူ့ကိုထောက်ပံ့နေဆိုတာကျွန်တော်တို့တွေ့ရတယ်။ကပါမှာလည်းနှစ်ဖွဲ့ရှိတယ်။တစ်ဖွဲ့ကတော့ Democracy Alliance နောက်တစ်ဖွဲ့ကဒီဖက်ကဆိုလို့ရှိရင်ဒီတရုတ် Communist Alliance ရုရှားတို့ဒီဖက်မှာ Iran တို့မြောက်ကိုရီးယားတို့စသဖြင့်သူတို့တစ်ဖွဲ့ရှိတယ်ဒီဖက်မှာ။သူတို့ကတော့ဒီ Democracy Alliance နဲ့ဆိုလို့ရှိရင် Opposite ဖြစ်တယ်။စံကျင်ဖြစ်တယ်။ဆိုတော့အခုဒီရုရှားနဲ့ယူကရိန်းစစ်ပွဲကိုပဲချစ်လိုက်เนาะသူတို့ကဆိုလို့ရှိရင်အားပြိုင်တယ်เนาะဒီဖက်ကဒီရုရှားတို့အုပ်စုနဲ့ဒီဖက်ကเนาะအမေရိကန်အုပ်စုနဲ့နှစ်ခုအားပြိုင်တဲ့အခါမှာကြားလို့ရှိရင်ဒီအမေရိကန်အုပ်စုတွေကပေါ်ပေါ်ထင်းထင်းအဲ့ဒီယူကရိန်းကိုကူညီလို့ရပဲပဲဒီဖက်ကရုရှားဖက်ကကြတော့ပေါ်ပေါ်ထင်းထင်းကူညီလို့မရဘူးသူ့ရဲ့ alliance တွေကဒီဖက်ကအမေရိကန်ပိတ်ထားတယ်အဓိကအဖြစ်ဒီတရုတ်ကနေပြီးတော့ဟိုဖက်မှာကူညီဖို့ပေါ်ပေါ်ထင်းထင်းမရဘူးနောက်ကွေကနေပြီးတော့နေနေပေါ်ပေါ်တော့ရှေ့ရှိမှာပေါ့အမလို့ပြောအမေရိကကနေပြီးတော့ဘာပြောလဲမင်းကူညီလို့မရဘူး
နော်သူကဆိုလို့ရှိရင်အဲ့ဒီမှာကျူးကျော်တာဖြစ်တယ်အဲ့ဒါကြောင့်မတရားတဲ့စစ်ပွဲဖြစ်တယ်မင်းကူညီလို့မရကူညီလေဆိုရင်မင်းလည်းခံရမှာပဲဆရောအဲ့လိုမျိုးသူကတော့မကူညီရဘူးမဝင်ရဘူးအတိတ်ပြရတော့ဒီဖက်က alliance ကပို့ပြီးတော့အားတာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆရောအခုကအေအေလေးသူ့မှာ alliance ရှိတယ်နော်သူရဲ့မဟာမိတ်တွေရှိတယ်ဒီမဟာမိတ်တွေကဝဆိုတာဒီစစ်တပ်တွေတောင်းတယ်မတိုက်ရဘူးဒီမှာတိုက်ဖို့မပြောနဲ့သူတို့ကတော်တော်အင်အားကောင်းတယ်နော်အေအေဆိုရင်လည်းအားကောင်းလာတယ်နော်အတိတ်ဖက်နဲ့ဆက်သက်လာတယ်အဒီကအကူအညီအမစားတွေအများကြီးရှိတယ်နောက်ကွေကဆရောသူတို့ရဲ့ alliance ကတော်တော်ခိုင်တယ်အဲ့တော့KIA တို့ဘာလို့ဆိုလဲသူလက်နက်တွေအကုန်လုံးထုတ်တယ်အခု PDF တို့ဘာလို့ညာလို့ဆိုတာသူရဲ့လက်နက်တွေကအများကြီးတွေ့ရတယ်เนาะအဲ့ဒီနေမြေတွေမှာအများကြီးတွေ့ရတယ်ပြီးတော့ KIA ကပြောတယ်အဲ့ဒီစစ်တပ်ကိုတိုက်မဲ့လူတွေဟူသမျှကိုထောက်ပံ့မယ်ဆိုပြီးတော့ပြောတယ်ဆိုတော့အခုကဝကလည်း AA ကိုကျွန်တော်တို့ကနောက်ကပတ်ပိုးပေးမယ်ဆိုတဲ့သဘောကကျွန်တော်တို့တွေ့ရတယ်เนาะဆိုတော့အတားကလည်းပဲကျွန်တော်တို့စိတ်ဝင်စားစရာကောင်းတယ်တတိယမီဒီယာမှာလည်းစိတ်ဝင်စားစားနဲ့ဟိုလင်းတကြောကျွန်တော်တို့ဖော်ပြထားတာကိုတွေ့ရတယ်နောက်တစ်ခုကပေါ့မျိုးနေမှာတက်ကိုထောက်ခံတဲ့ဆရာတော်ပါရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်နော်မဘာတာဖုန်ကြီးပေါ့ကိုတော်လို့ခေါ်တယ်တော်တော်နာမည်ကြီးပါတယ်နော်ဆိုတော့သူကလည်းစစ်တပ်ကိုထောက်ခံတယ်စစ်တပ်ကောင်းကြောင်းကိုသူပြောတယ်နောက်ဆုံးကျတော့တည်င်းအရအဲ့ဒီဟိုဟာဆိုလို့ရှိရင် PDF တွေအဲ့ဒီပေါ့မှာမျိုးနေမှာဆိုလို့ရှိရင်ရောက်နေတယ်ဆိုတဲ့ဟာကိုလူမြတ်တွေကသတင်းပို့တဲ့ခါကျတော့အဲ့ဒီမှာအာစစ်တပ်ကဝင်ပြီးတော့အဲ့ဒီမှာနေမရှင်းလင်းလောက်လိုက်တဲ့ခါကျတော့အဲ့ဒီပေါက်ကိုတော့နေတဲ့ရွာမှာနေပြီးတော့ဝင်ပြီးတော့အဲ့ဒီမှာဝင်ပြီးတော့စစ်စင်ရဲလောက်တာအဲ့ဒီလို့ရှိရင်အဲ့ဒီမှာနေမရှင်းလင်းလောက်တဲ့ခါကျတော့အဲ့ဒီပေါက်ကိုတော့ရဲ့အိမ်တွေကိုအကုန်လုံးပြစ်စစ်တွေကိုအကုန်လုံးယူဆိုင်ကေတွေကိုယူယူတဲ့ခါကျတော့အဲ့ဒါကိုဟိုကဘလို့ရွာလူတွေကတတင်းပို့တဲ့ခါကျတော့အဲ့ဒီပေါက်ကိုတော့ကသူတို့ကိုပြန်ပြီးတော့ဖုန်းဆက်ပြီးတော့ပြောတဲ့ခါကျတော့ငါပြန်ပြီးတော့အကုန်လုံးတောင်းမှာအဲ့ဒီဆိုင်ကေတွေဘာလို့ပြည့်တဲ့ခါကျတော့အဲ့ဒီမှာဆိုင်ကေကလမ်းပေးမှာထားပေးလေတဲ့ဆိုပြီးတော့ဗီဒီယိုသူကိုယ်တိုင်လုပ်ပြီးတော့ကျွန်တော်တို့တတင်းစာရှင်းလင်းတဲ့သဘောပေါ့သူကိုယ်တိုင်ဖော်ပြတာတွေ့တဲ့ဗီဒီယိုကလစ်နဲ့တင်ပြီးတော့ပြောတာကိုတွေ့ရတယ်အာသူကပြောလိုက်သေးတယ်အာပစ္စည်းတွေကိုလူတာလူတာအကုန်လုံးယူသွားတာအာအင်းတွေကိုမိမရှုတာကကျေစုတင်ရမယ့်ပုံဖြစ်နေတယ်တဲ့နော်ဒီလောက်တိတောင်မှအာရန်ကားသွားကြတယ်ဆိုပြီးတော့သူကိုယ်တိုင်ပြောတာကျွန်တော်တွေ့ရတယ်အတိတ်ပြတော့သူဘယ်လိုပြောမလဲထောက်ခံတဲ့အစိုးရပဲอ่ะเนาะထောက်ခံတဲ့အစိုးရပဲသူကိုယ်တိုင်ကအရင်တော့မခံစားခဲ့တဲ့အခါကျတော့လေကောင်းတယ်လို့ထင်ပြီးတော့အခုကတော့သူကိုယ်တိုင်သူ့အင်ကိုသူဖြစ်တဲ့အခါကျတော့ပစ္စည်းတွေအလို့ရခံတဲ့အခါကျတော့မခံနိုင်တော့ပေါက်ကွဲတာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်เนาะထိုင်ဝမ်မှာမြင်းကလေးလှုပ်တယ်เนาะအဲ့ဒါတော်တော်အစင်းမြင့်တယ်တော့အင်အားကြီးတယ်ပြီးလို့ရှိရင်ယထာလန်တို့ချော်သွားတယ်ပြီးလို့ရှိရင်အထက်နေအဆောက်အဦတွေပြိုကျသွားတယ်ပြီးလို့ရှိရင်เนาะအဲ့ဒီဆူနာမီလိုင်းနော်တတိပိတ်ချက်တွေကိုထောက်တာတွေ့ရတယ်ဂျပန်တောင်ပိုင်းမှာလည်းထောက်တာကိုကျွန်တော်တွေ့ရတယ်နောက်တစ်ခုကရခိုင်ပြည်မှာပဲနော်ဥဖေတန်းနိုင်ငံရေးမှာဆိုလို့ရှိရင်ဝါရင်သမားပဲမြေပုံမြို့နေပြည်သူလွတ်တော်ကိုယ်စားလှယ်ဟောင်းသူကတော့တည်င်းတွေကိုတည်င်းဌာနတွေတဲ့အမေအမြတ်နဲ့ခဏခဏလှုပ်တယ်ဆိုတော့နောက်ဆုံးကတော့တည်င်းဌာနတစ်ခုနဲ့အမေအမြတ်တစ်ခုမှာပါပြောလို့ဆိုလို့ရှိရင်ရခိုင်ကနိုင်မလားနော်စစ်တပ်ကနိုင်မလားဘသူနိုင်မလဲဆိုတော့မိခွန်းကိုဒီလိုသုံးသက်ချက်တွေကိုလုပ်တဲ့ခါကျတော့အစိုးရသိတဲ့ခါကျတော့သူ့ကိုဖမ်းမယ်ဖမ်းမယ်မဲ့ငါဥဖေတန်းကဘာပြောလို့ဆိုတော့ငါကလုံးဝသူတို့ရဲ့ဒီစစ်ကောင်စီရဲ့အဲလုတ်ထတဲ့တရားဥပဒေနဲ့ရန်ဆိုင်မှမဟုတ်ဘူးဆိုတာကိုထုတ်ပေါ်တာကြည့်ရတယ်အတိတ်ပြတော့သူ့ကိုအကကွယ်ပေးတဲ့လူရှိတယ်เนาะအကကွယ်ပေးတဲ့ရှိတယ်အဲ့ဒါကြောင့်ငါဘယ်တော့မှမင်းတို့စီမှာဟိုဟာဖြစ်မှာမဟုတ်ဘူးเนาะငါအကကွယ်ပေးတဲ့လူစီနဲ့ပဲငါအကကွယ်ပြီးတော့နေမယ်ဘယ်တော့မှမင်းတို့စီမှာတရားဝင်ရန်ဆိုင်ဘူးဆိုတာကိုပြောတာကိုကျွန်တော်တို့တွေ့ရတယ်တစ်ခုကเนาะပုဂ္ဂိုလ်ဒီမျိုးဆိုတဲ့လူတယောက်ရှိတယ်အဲ့ဒီနေမျိုးကတော့ NAD ကိုထောက်ခံတဲ့လူတယောက်ဖြစ်တယ်ဆိုလို့ရှိရင်သူကလည်းကောင်းဆောင်တယောက်ဖြစ်တယ်နော်လူတွေယုံကြည်ရတဲ့လူတယောက်ဖြစ်တယ်ဆိုတော့သူ့အကြောင်းကိုပြန်လေ့လာတဲ့အခါကျလို့ရှိရင်သူကတော်တော်ကိုဒလန်ကြီးစားလို့ကျွန်တော်တို့အဲ့ဒီဟိုလင်းတကြော်ဖြစ်နေတယ်နော်မီဒီယာထဲမှာအဲ့ဒီသူကနေပြီးတော့အခုဟိုးမှာစကိုင်းမှာရှိတဲ့တိုင်းရင်ရှစ်မှာနော်တိုင်းရင်ရှစ်မှာအဲ့ဒီပါဆိုလို့ရှိရင်ရောက်သွားတယ်ရောက်သွားပြီးတော့လက်နက်တွေပါဆိုလို့ရှိရင် KN ဒီယူကတည်းကတတ်မှာတဲလို့တတ်မှာတုံးတုံးလို့ကနေပြီးတော့လန်ထန်တွေကိုယူလာတယ်ယူလာပြီးတော့အဲ့ဒီမှာပို့တယ်ပြီးတော့ဖန်ရှာပေးတယ်အဲ့လိုမျိုးလုပ်တယ်ဒါပေမဲ့အဲ့ဒီလူရဲ့စိတ်ဝင်စားစရာကောင်းတာကဒီကဒလန်လို့ပြောတယ်နော်ဒီဆိုရှယ်မီဒီယာတွေမှာဆိုလို့ရှိရင်ဟိုလင်းတကျော်ဖြစ်တဲ့လူတယောက်ဖြစ်တယ်ဆိုတော့သူကလည်း
အခုတတိပြည့်ချင်းကိုခံရတယ်။ဘာပဲဖြစ်ဖြစ်ဒီလိုတည်င်းတွေထွက်လာပြီဆိုလို့ရှိရင်တော်တော်တတိထားမယ်အသက်အန္တရာယ်ကိုတော်တော်စိုးရင်ရတဲ့အခြေအနေတွေဖြစ်တယ်။ဆိုတော့သူ့မှာကတော့နော်မိမလည်းရှိတယ်နော်သမီးနှစ်ယောက်ရှိတယ်တဲ့သူကဟိုးမှလွတ်မြောက်နေမှာတနေရာမှာရောက်နေတယ် safe ဖြစ်တယ်။ဒါပေမဲ့သူကတော့အဲ့ဒီမှာဒီ NAD အယောင်ဆောင်ပြီးတော့တကယ်ပကဖာမှာဆိုလို့ရှိရင်ဦးစီဦးဆောင်ပြီးတော့တနတ်တို့ကိုဝေပေးတယ်ပြီးတော့တနတ်တို့ဝေပေးနောက်ဆုံးမြလာပြီဆိုလို့ရှိရင်အဲ့ဒါကိုတည်င်းပေးလိုက်တယ်အဖန့်ခံရတယ်အဲ့လိုမျိုးပုံစံမျိုးပေါ့အဲ့လိုမျိုးပြောကြတယ်ဆိုတဲ့အခါကျတော့သူ့ကိုတော့တတိပေးတယ်ဆိုလို့ရှိရင်ဒီဟာကိုဆက်လုပ်မယ်ဆိုလို့ရှိရင်တော့လွတ်အောင်သာပြေးဆိုတဲ့တည်င်းကလည်းကျွန်တော်တို့ဒီsocial influencers လို့ခေါ်တဲ့ social မှာတကယ် celebrity တွေcelebrity တွေဆိုတာရုပ်ရှင်မင်းသမီးမင်းသားမဟုတ်ဘူးသူတို့မှာတချို့လူတွေဆို follower ဆိုလို့ရှိရင်တန်းနဲ့ရှိတော့ရှိတယ်ရှိတဲ့အခါကျတော့အဲ့ဒီတန်းနဲ့ရှိတဲ့လူတယောက်ကပြောလိုက်ပြီဆိုလူတန်းနဲ့ချီပြီးတော့ကြားတော့တယ်တိတ်တည်င်းကြီးတွေမှာတော့ကျွန်တော်တို့မထွက်လာသေးဘူးเนาะဒီ social celebrity တွေမှာเนาะ social မှာတကယ် temperature ကြားတဲ့လူတွေကတော့ပြောနေပြီဒီတည်င်းကိုအတိတ်ပြတော့တတိထားရောမယ်เนาะတတိထားရောမယ်ကိုကဒီလုပ်ကိုဆက်လုပ်တယ်ဆိုလို့ရှိရင်တော့တတိပေးရဲ့နဲ့ဆက်လုပ်တယ်ဆိုလို့ရှိရင်တော့ဖြစ်တဲ့အကျိုးအဆက်ကိုကိုပဲခံရမယ်ဆိုတာကျွန်တော်တို့တတိထားလို့တယ်ဆိုတော့ဒါကလည်းပဲဒီတင်းအားလည်းပဲနော်ဟိုလင်းတကျော်ဖြစ်နေတယ်နော်အဲ့ဒါကြောင့်ဒီစက်တင်ဘာလ16ရက်နေ့မှာတတင်းမီဒီယာတွေမှာဟိုလင်းတကျော်ဖြစ်တဲ့တတင်းတွေထင်ပေါ်ကျကျတဲ့တတင်းတွေကဒီလောက်ပဲဆိုတော့နောက်နေ့တွေပါပြန်ပြီးတော့ဆုံကြရအောင်မီဒီယာအောက်က subscribe နေကိုနှိပ်ဟောလုံးကိုတီးပြီးတော့ကျွန်တော် channel ကိုအားပေးလို့ရပါတယ်